င်္ဂလာပါ Basic TV ကနေပြန်လည်ကြိုဆိုလိုက်ပါတယ် Basic ပရိသတ်ကြီးဒီနေ့မှာတော့သပင်းအတူအရှိအနေထားလိုက်ဘလူးချိန်တွေမှာသပင်းညက်ပေးရလဲဆိုတာကို Basic ပရိသတ်ကြီးတော်ဝင်များပေးလိုက်တယ်နော်နောက်ပြီးသပင်းနေတဲ့လူများစုကသပင်းရှိချင်တာကြောင့်သပင်းလုံးဝမညက်ပေးထားတာဟာမာယွန်းရဲ့ယူဆဖြစ်ပြီးသပင်းပုံမှန်လေးညက်ပေးမှာအရှိမြင်လာတာကိုသပင်းရှိချင်နေသပင်းပုံမှန်တည်နေဖို့လိုလိမ့်ပါမယ်နော်To me apart, the rain on my skin, tears upon your face, upon your face. Number 10, the pension.သပင်းရှိရှိပိုင်ရှင်တွေသပင်းအရှိဆက်ထားဖို့စိတ်ကူးရင်တော့စံသားလေးကြက်ကြက်မှန်းနဲ့ရှည်လျားနိုင်ဖို့အတွက်စံဖြားလေးတွေကိုရက်တစ်ပတ်၈ပတ်ဒါမှမဟုတ်၁၂ပတ်တကာပုံမှန်ညက်ပေးဖို့လိုပါတယ်အရှိထားခြင်းကိုလုံးဝမညက်ပေးထားတဲ့အခါထိပ်ဖြားတွေပြတ်ထွက်တာမျိုးကျူးကျိတာမျိုးတွေကြုံရနိုင်ပြီးပုံမှန်ထက်သပင်းအရှိနေတတ်ပါတယ Phones ping me up the stars the stars အနီရောသပင်းဆိုရင်အနီရောသပင်းဆိုရင်စံသားကျမ်းမာဖို့အတွက်6ပတ်ဒါမှမဟုတ်12ပတ်တခါသပင်းညက်ပြီးသက်ပါတယ်နောက်ဆုံးသပင်းအတူသပင်းအတူဆိုရင်တော့အမြဲတမ်းလမ်းဆက်နေတဲ့ပုံစံမျိုးရှိနေပြီးသပင်းအတူခဏခဏညက်နေတဲ့အတွက်သပင်းအရှိလည်းညက်ပါတယ်။သပင်းတူဆိုရင်၄ဘက်တာမှမဟုတ်၈ဘက်တခါညက်ပေးနိုင်ပါတယ်။နံပါတ်၄သပင်းအရောင်ဖောက်သပင်းဖြောက်သပင်းကောက်တယ်ဆိုရင်တော့ပုံမှန်တဲ့သပင်းပြက်စီးတတ်တာကြောင့်တန်ဆွဲမိကျမရဲ့သပင်းတွေထွက်လာဖို့ကိုသပင်းအဖျားတွေကိုခဏခဏတီးဝင်ဖို့လိုပါတယ်။ဒီလိုလုပ်ပြီးချင်းအပြင်ဆန်သားနှစ်ခွဖြစ်တာကျွတ်ဆက်ကျန်တဲ့နာတွေဖြစ်အောင်ကာကွယ်ပြီးသားဖြစ်သွားပါတယ်နော်။စင်ငါဘွေရအလားပါကျမကြီးနဲ့တခြားကျောင်းအရင်မယူနိုင်အောင်တိဆက်ပေးနေတဲ့ Basic TV ကို Facebook တင်မကပဲ YouTube မှာလည်းဆက်မကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါတယ်နော်